မင်္ဂလာပါခင်ဗျာဒီကနေ့စက်တင်ဘာလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းတော့ဖတ်ရှုတင်ဆက်ပေးမယ့်အစီအစဉ်ဒုတိယပိုင်းကိုပြန်လည်စတင်မှာဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်စိုးတီးယားနဲ့အတူကျွန်တော်မြတ်သူအောင်တို့အတင်းဆက်ပေးပါပါဟုတ်ကဲ့ပါကိုမြတ်သူအောင်ရဲ့ဒုတိယပိုင်းပထမဆုံးသတင်းပါသတင်းမြတ်ယူချင်တာလဲကျွန်တော် 7 day daily တဲ့ပါနော်နေဆက်ဖြတ်တန်းစာအုပ်ကိုတဲ့အလုံသမားကတ်ကဲ့သို့အသုံးပြုနေမြန်မာအလုံသမားများဖန်စီခံနေရခြင်းဖြစ်ဟုဆိုတဲ့တဲ့လေတပုတ်ပါမြန်မာနိုင်ငံမှာတဲ့တရုတ်နိုင်ငံကိုသွားရောက်အလုပ်လုပ်ကင်နေသူအများစုမှာနေဆက်ဖြတ်တန်းခွင့်စာအုပ်ကိုလုံသမားကတ်ကဲ့သို့ကင်ဆောင်အသုံးပြုနေလို့တဲ့မကြာခဏဖမ်းဆီးခံရခြင်းဖြစ်ကြောင်းကိုတဲ့မူဆန်ခရိုင်လူမဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနဒုတိယညွှန်ကြားမှုဦးဝင်းကိုကပြောသည်ဆိုတဲ့တဲ့တပုတ်ပါအဲ့အဲ့ဒီမှာအဓိကပြဿနာမလဲဆိုတော့ဒီရဝေးရလာတဲ့သူတွေဆိုရင်တဲ့ဒီတခါသုံးကတ်ကို698 9ရက်အတွင်းလုတ်ပြီးတယ်တဲ့ဒီမူဆယ်ခရိုင်အတွင်းမှာရှိတဲ့သူတွေကြတော့စာအုပ်အနီး698 9ရက်အတွင်းလုတ်ပြီးနေတယ်အများစုကဒီစာအုပ်တွေကိုအလုံသမားကတ်လို့အသုံးပြုပြီးတရုတ်ပြည်မှာဝင်အလုပ်လုပ်တယ်ခွင့်ပြုတာက698 9ရက်ပဲဟိုမှာအလုပ်လုပ်မှာကတစ်နှစ်လောက်ကြာနေတယ်ဒါကြောင့်တရုတ်ရဲတွေကဝင်ဖမ်းတာဆိုပြီးတော့ဒီအလုံသမားတွေနားလည်မှုလွဲနေတဲ့အကြောင်းပေါ်ပြထားတာပါနော်ဟုတ်ကဲ့ပါပြီးတော့ဒီမှာနောက်တစ်ခုကဘာဆက်ပြောထားလဲဆိုတော့ဒီရခင်လာတွေကလည်းဒီမြန်မာဘက်ချမ်းကနေပြီးစာအုပ်တွေဝင်တဲ့လူတွေကိုတရုတ်ရဲတွေကစစ်ဆေးပြီးစာအုပ်အတုလို့ဆိုပြီးမြန်မာဘက်အချမ်းကိုပြန်ပို့တာကြီးလည်းရှိတယ်ဆိုပြီးတော့ဒီမူဆယ်ဒေတာခန်တွေကပြောတယ်ဆိုရဲ့ဒီသတင်းမှာသုံးပေးတာပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ကိုစိုးတီအောင်ဒုတိယတပုတ်အနေနဲ့ဗာမားရေးထားလဲဗျတော့ daily 11နေ့ကသတင်းတပုတ်အစိုးရကြီးနိုင်ငံရေးအားသာချက်အားနည်းချက်ကိုလိုက်ပြီးရွေးကောက်ပွဲစနစ်ကိုဘက်လိုက်ပြောင်းလဲပေးနေတဲ့များကာလပတ်လို့ပြည်သူချစ်တဲ့အစိုးရတရက်ကိုပုံဖော်ရန်ခက်မြီကိုဒေါက်တာအေးမောင်ပြောကြားရှင်းတာပါတယ်။လက်ရှိမြန်မာနိုင်ငံမှာကျင့်သုံးနေတဲ့မဲများဆုံးရတဲ့သူအနေရတဲ့စနစ်ကိုပေါ့နော်။အဲ့ဒီစနစ်ရဲ့အားနည်းချက်ကိုမထောက်ပြနိုင်ဘဲနဲ့နောက်ထပ်စနစ်တစ်ခုကိုဟိုပြောင်းလဲရှင်းသုံးမယ်ဆိုတာပေါ့နော်။ဒါတော့တိုင်းရင်းသားလူအများစုတွေရှိနေတဲ့အတွက်ကြောင့်ပဲဒီစနစ်ကိုလက်မခံတင်ဘူးဆိုပြီးတော့ဒေါက်တာအေးမောင်ပြောတယ်ဆိုပြီးတော့ဒီမှာရှင်းတာထားတာပါ။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီသတင်းထောက်တွေကနေပြီးတော့ဒီလက်ရှိမြန်မာနိုင်ငံမှာကျင့်သုံးနေတဲ့ရွေးကောက်ပွဲစနစ်ပေါ့နော်။ဘာပြဿနာရှိလို့ဒီအမျိုးသားလွှတ်တော်မှာပေါ့နော် PR စနစ်ကိုကျင့်သုံးဖို့ဆုံးဖြတ်ခဲ့လဲဆိုတဲ့မေးခွန်းဒီဥက္ကဋ္ဌပေါ့နော်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေကိုမေးတဲ့အချိန်မှာသူပြန်ဖြေရတာဗာလဲဆိုတော့ခမားမေးတာကိုတစ်ချက်တည်းပြန်ဖြေရမယ်ဆိုရင်ဘာမှမရှိပါဘူးတဲ့။ကျွန်တော်ကော်မရှင်မှာဘာမှမရှိဘူး။သို့တော်လည်းပါတီတွေနဲ့နိုင်ငံတော်မှာရှိတယ်။ခမားတို့မီဒီယာတွေပိုတိပါတယ်ဆိုပြီးတော့ပြန်ဖြေထားတယ်ဆိုတော့ဒီမှာအရေးသားထားပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒေါက်တာအင်းမောင်ကပြောထားတာရှိတယ်အတွင်ပြောင်းလာတဲ့အစိုးရတရက်အနေနဲ့နိုင်ငံရေးအားဖြင့်လွတ်မြောက်လို့ချင်းရှိချင်းမှရှိမှအစိုးရရဲ့နိုင်ငံရေးအားသာချက်အားနည်းချက်ကိုလိုက်ပြီးမှရွေးကောက်ပွဲစနစ်တစ်ခုကိုတနည်းအားဖြင့်ရွေးကောက်ပွဲကော်မရှင်ရဲ့စနစ်တစ်ခုကပြောင်းလဲပေးရတယ်ဆိုတာမျိုးကတဲ့ရွေးကောက်ပွဲစနစ်တစ်ခုတနည်းအားဖြင့်ရွေးကောက်ပွဲကော်မရှင်ကိုလက်တလုံးချတုံးချသွားတဲ့အစိုးရရဲ့လုပ်ရက်ကိုခေါင်းငုံခံနေတဲ့ရွေးကောက်ပွဲကော်မရှင်ဖြစ်သွားမှာပါရွေးကောက်ပွဲကော်မရှင်ဒီနိုင်ငံတော်ဆိုတဲ့အင်မတန်ကြီးမားတဲ့ဂုဏ်တစ်ခုရဲ့လိုအင်ကိုကြည်ပြီးမှစနစ်တကျလူထုကိုစားစစ်မှန်တဲ့အစိုးရတရက်ပုံစံဖြစ်အောင်တနည်းအားဖြင့်ချုပ်ချအာဏာသုံးရကိုစနစ်တကျရွေးကောက်ပေးပြီးမှလူထုကိုစားပြုတဲ့သဘောဖြစ်အောင်နိုင်ငံတော်ကိုအနှင်းပေးရတဲ့တာဝန်ရှိတာမို့ရွေးကောက်ပွဲကော်မရှင်ကတာဝန်ကြီးတယ်တဲ့ရွေးကောက်ပွဲကော်မရှင်ကဒီဘက်လိုက်ပြီးတော့ဟိုဒီရွေးကောက်ပွဲစနစ်တွေပြောင်းလဲနေရဆိုပြီးတော့သူကတော့ဒီဝေဖန်သုံးသပ်သွားတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လည်းဥတည်ရင်ကနေပြီးတော့ရွေးကောက်ပွဲစနစ်ကျင့်သုံးတယ်မကျင့်သုံးပြောင်းလဲတယ်မပြောင်းလဲဘူးဆိုတာကတော့ဒါကကော်မရှင်နဲ့မသက်ဆိုင်ဘူးပေါ့နော်ဒါကတော့ဒီလွတ်တော်နဲ့ဒီသက်ဆိုင်တယ်ဆိုပြီးတော့ဒါမျိုးတော့သူကတော့ပြန်နေဖြေချလာတာရှိပါတယ်ကိုမြတ်တူအောင်ရေဟုတ်ကဲ့ကိုမြတ်တူအောင်ဒုတိယတပုတ်အနေနဲ့ကိုမြတ်တူအောင်ပါမင်းဖတ်ပြမယ်ဗျကျွန်တော်ဒီစံတော်ချိန် daily တွေရပါနော်ဒီဦးဆန်းဆက်အကြောင်းလေးနည်းနည်းတော့ဖတ်ပြခြင်းနဲ့ဗျဒီဦးဆန်းဆက်အချုပ်လွတ်ထူးချေခွင့်ဟုတ်တယ်မန္တလေးတရားလွတ်တော်ပယ်ချပြီးတော့နေပြည်တော်ယူကန်တင်သွင်းမယ်ဆိုတဲ့တဲ့မှာဒီသာသနာ့ဝင်ကြီးအောင်ဦးဆန်းစင်အတွက်တဲ့အချုပ်လွတ်ထူးချေခွင့်ကိုမန္တလေးတိုင်းဒေသကြီးတရားလွတ်တော်ကိုစက်တင်ဘာလ8ရက်နနက်10:00ကရှောက်လဲချက်ပေးခဲ့ပြီမဲ့မွန်းလဲ10:00မှာပယ်ချခံခဲ့ရတယ်ဒါကြောင့်ဒီဦးဆန်းစင်ရဲ့ရှင်းနေဦးတင်ထွန်းကဒါသူကပြောသွားလဲဆိုတော့ဒီနေပြည်တော်တရားလွတ်တော်ချုပ်ကိုထပ်ပြီးယူကန်တင်မယ်ဆိုပြီးတော့သူကထပ်ပြောသွားပြီပေါ့နော်နောက်ဒီဦးဆန်းစင်ရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးသူကဒီမှာပါဆက်ပြီးပြတာလဲဆိုတော့ပုံမှန်နှစ်ခုနဲ့တရားရင်ဆိုင်နေရတဲ့ဝန်ကြီးဟောင်းဦးဆန်းစင်ပါတဲ့ဩဂုတ်လ10ရက်ရမဲသင်းထောင်ပါတဲ့နှလုံးရောဂါဝေဒနာပြင်းထန်စွာခံစားနေရလို့မန္တလေးကအထူးကုဆရာဝန်အုပ်ကိုခေါ်ယူကူတာခဲ့ရတယ်တဲ့ပြီးတော့နောက်ပြီးတော့ဒီ10ချိန်မြောက်ရုံးထုတ်တယ်ပေါ့နော်ဩဂုတ်လ20ရက်10ချိန်မြောက်ရုံးထုတ်တဲ့အချိန်ဒီတရားခွင်အတွင်းမှာလဲနှလုံးရောဂါဖောက်နေလို့
လုံးတော်အမှုဆက်ချင်းကိုရပ်နာပေးခဲ့ပြီးတော့နေပြည်တော်ကတင်တထောင်ဆေးရုံကဆရာဝန်ကြီးတို့ခေါ်ပြီးကုသခဲ့ရတယ်တဲ့နောက်ဆုံးဒီအခြေအနေကတော့ဒီ14ချိန်မြောက်ရုံးထုတ်တဲ့အခါမှာလဲဒီဦးဆန်းစင်ကဝမ်းရောဂါဝေဒနာခံစားနေရလို့ဆိုပြီးတော့ရမဲတင်းထောင်ကနေပြည်တော်ခရိုင်တရားရုံထောင်ဆရာဝန်ကြီးအဆောက်အအုံတွေလာခဲ့ရတယ်ဆိုပြီးတော့ဦးဆန်းစင်ရဲ့ကျန်းမာရေးအခြေအနေကိုဖော်ပြထားတာပါခင်ဗျဟုတ်ကဲ့ပါဟုတ်ကိုစိုးတီကနောက်ဆုံးတင်းကိုပါများဖတ်ပေးလို့ရှိတယ်ဗျဒီမှာကုမုတ်တော်ဂျာနယ်ထဲရပါတော့ဟုတ်ကဲ့ဒီတမတော်စစ်ဦးစီးချုပ်နဲ့ဒုတိယဗိုလ်ချုပ်ကြီးတွေရာထူးပြောင်းလဲဆိုတဲ့သတင်းလေးဖတ်ပြပါခင်ဗျာတမတော်စစ်ဦးစီးအရာရှိချုပ်ကြီးရာထူးအပါအဝင်ဒုတိယဗိုလ်ချုပ်ကြီးတွေနဲ့ဗိုလ်ချုပ်တွေရာထူးပြောင်းလဲတာဝန်ပေးမှုအမှုတွေရှိခဲ့တယ်လို့တမတော်အသိဝန်မှသိရပါတယ်စစ်ဦးစီးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးမြာထွန်းဦးကိုစစ်ဘက်ရေးရာလုံခြုံရေးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးကျော်ဆွေနဲ့ချိန်လိုက်တာပါလို့တမတော်အသိဝန်ကအစင်းမြင့်အရာရှိတူကဆိုပါတယ်ဆိုတော့ရေးသားထားပါတယ်စီဦးစီးအရာရှိချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးမြထွန်းဦးကိုစစ်ပက်ရေးရာလုံခြုံရေးအရာရှိချုပ်စာရဖအဖြစ်ခန့်အပ်ခဲ့ပြီးရခိုင်စစ်ပက်ရေးရာလုံခြုံရေးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးကျော်ဆွေကိုစီဦးစီးအရာရှိချုပ်ကြီးတာဝန်ယူရန်နဲ့ပြောင်းရွှေ့လိုက်ပြီးစစ်ရေးအထူးဖွဲ့မှကစားထငါးကိုပါတာဝန်ယူရမှာဖြစ်တယ်လို့သိရပါတယ်တဲ့ထို့အတူရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ဆန်းဦးကိုတဲ့စစ်ရေးချုပ်အဖြစ်ယာယီတွန်းမြင့်ပေးခဲ့ပြီးရခိုင်စစ်ရေးချုပ်ဒုတိယဗိုလ်ချုပ်ကြီးခင်စောဦးကိုတော့တဲ့စစ်စင်ရေးအထူးဖွဲ့မှုကာဆာထလေးကိုပြောင်းရွှေ့တာဝန်ပေးလိုက်တာဖြစ်တယ်လို့သိရတယ်ဆိုတော့ရေးသားတာတော့ကျွန်တော်တတ်မတော်ထိုက်ပင်ကောင်းဆောင်တွေယာတုအပြောင်းလဲဖြစ်တာတွေနဲ့ပတ်သက်ပြီးတော့ရေးသားတာပါဒီမှာဆက်ပြီးတော့ရေးသားတာရှင်ပြောင်းလဲဖြစ်သွားတယ်ဟုတ်ကဲ့ရန်ကုန်တိုင်းတိုင်းမှုကတဲ့စစ်ရေးချုပ်ဖြစ်တယ်တဲ့စစ်ရေးချုပ်ကဥပိုင်လီမီတက်ကိုတီးတန့်ကင်မဲ့သဘောရှိတယ်တဲ့မြောက်ပိုင်းတိုင်းတိုင်းမှုကတဲ့ရန်ကုန်ကိုရောက်လာမယ်လို့တတ်မတော်နဲ့နှီးဆက်သူတူဦးထံမှသိရပါတယ်ဆိုရင်ရေးသားထားပါတယ်နေစာရေးရဝန်ကြီးလည်းဖြဲတဲ့စစ်စင်ရေးအထူးဖွဲ့မှုကာစာထလေဒုတိယဗိုလ်ချုပ်ကြီးတက်နိုင်ဝင်းကိုတော့အရန်စင်းရင်တွင်းထားတယ်လို့သိရပါတယ်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ထွန်းထွန်းအောင်ကတဲ့မြန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုအဖြစ်ပြောင်းရွှေ့တာဝန်ပေးအပ်ခံရပြီးဗိုလ်ချုပ်ထွန်းထွန်းအောင်နေရာမှာဗိုလ်မှုချုပ်ဝင်းဗိုလ်ရှိန်ကိုခန့်အပ်လိုက်တာဖြစ်တယ်လို့တက်မတော်အတိုင်ဝင်းကအစင်းမြင့်ရရှိတွေကပြောသိရတယ်ဆိုတော့ရေးသားတာပါနော်။ပြောမယ်ဆိုလို့ရှိရင်ဒါယာတုအပြောင်းလဲဖြစ်တယ်ဆိုယာတုအားလုံးတိုးသွားတဲ့ပုံစံပဲနော်။ဟုတ်ပါဘူး။ဟုတ်ပါဘူးကိုမြတ်ကောင်ကြီးဒီသတင်းလေးနဲ့ပဲကျွန်တော်တို့ဒီစက်တင်ဘာလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းလို့ဖတ်ရှုတင်ဆက်ပေးတဲ့အစီအစဉ်ဒုတိယပိုင်းကိုရှင်းနာလိုက်ကြအောင်ဗျာဒီဗီဒီယိုစောင့်မျှော်ကြည့်ရှုတဲ့ပရိသတ်ကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ